မင်္ဂလာခင်ဗျာဒီနေ့ကတော့ကြောစင်တာတော့ဗျာဒီဒါကျွန်တော်ဆရာကြီးဘာမောင်ရဲ့ဒီစီးရီးသတင်းဒီကိုကြည့်ပြီးတော့ကျွန်တော်တို့အင်္ဂလိပ်စာနဲ့ဘုသူဒ္ဓပေါ့လက်ရှိကမ္ဘာမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့ဆက်ဆက်ပြီးတော့ကမ္ဘာရေးရာကျွန်တော်တို့စစ်မှတ်ရေးရာတွေလည်းဒီနှစ်လောက်တည်ထားတော့လဲကောင်းတာပေါ့နော်ဆိုတော့အခုကတော့နေဆက်မှာတရုတ်တွေစစ်ရေးလေ့ကျင့်နေကြတယ်ဆိုတော့ဒါတို့It's border with Myanmar, and this is a live fire exercise, meaning Chinese troops are using live ammunition for these drills. Both ground and air force units of the PLA, the People's Liberation Army, the Chinese Army, are participating. This may sound like a routine military exercise, but it is not. China is making a statement with these drills. It is sending a message to Myanmar's military junta. ဇာအမေရိကန်နိုင်ငံကဒီတရုတ်နဲ့လာပြီးတော့အမေရိကန်နိုင်ငံမျိုးသားနိုင်ငံလုံခြုံရေးအကြံပေးပါတော့ဂျိတ်ဆူလီဗန်ကတရုတ်နဲ့56နှစ်လောက်ရှိပြီတွေ့တာအခုလာတွေ့တယ်လာတွေ့တဲ့အခါမှာနိုင်ငံရေးမှာတိုက်ဆိုင်တယ်မရှိဘူးဆိုတော့စကလုံးအရပဲဒီသူတို့ဘာတွေပြောသားလဲဆိုတော့အဒီအချက်လက်ထဲမှာအဓိကကတော့အဲစကားကနည်းနည်းများအဓိကတော့ဘောပေါ့တရုတ်အမေရိကန်အနေနဲ့သူတို့ဒီဗီဒီယိုထဲမှာဒီ UI ကိုအဓိကကဘာလို့လဲဆိုတော့ support ပေါ့ relationship and responsibility ပေါ့အဲ့ဒါပါဝင်တယ်ဆိုတော့အပြန်အလှန်နားလည်မှုနဲ့တာဝန်ယူမှုပေါ့နော်နောက်တစ်ခါအဓိက American ပြောတာက not to have conflict ပေါ့ဒီ video ထဲမှာပါမယ်နော် conflict ပေါ့ဆိုတော့နောက်တစ်ခုကကြတော့တရုတ်ကဘာပြန်ပြောလဲဆိုရင် critical importance ပေါ့ဆိုတော့အပြန်အလှန်နားလည်မှုလိုအပ်တယ်လို့ဒီအပြန်အလှန်နားလည်မှုကအရန်ကိုမှ extremely important ပေါ့အရေးကြီးတယ်ပေါ့နော်တို့နှစ်နိုင်ငံကဘာလုံးကို effects of whole world ဆိုကဘာတစ်ခုလုံးကိုအကျိုးတရားမှုတွေရှိစေနိုင်တယ်တသူများလည်းလွန်ခဲ့တဲ့နှစ်အနည်းငယ်ကပေါ့နော်အဲ့ခါမှာတချို့ကွေလက်ပြောင်းတွိတ်ဆန်တန်းနေရှိကြော်ဖြတ်ခဲ့ပါတယ်အဓိကတော့ဘာလီနဲ့ဒီ San Francisco မှာဟိုတွိတ်ဆုံမှုတစ်ခုမှာအတွေ့အကြုံတွေကို summarize လုပ်အောင်နှိချုပ်အောင် lesson တွေကိုလေ့လာသင့်တယ်အဓိကတော့ key ကတော့ mutual respect ဒီအပေါ်ကိုထားရှိဖို့လိုတယ်ဆိုတာတိကျကပြောတယ် one-one cooperation ဆိုတာသူ့ဘက်ကိုယ့်ဘက်အစအောင်မြင်မှုပေါ့အဆင်ပြေမှုပေါ့ဒီ San Francisco တွေ့ဆုံမှုကအရေးပါတဲ့တာဝန်ဝတ္တရားတွေရှိကြတယ်ကိုယ်စီရှိကြတယ်ဆိုတဲ့အကြောင်းပေါ့ဒါပါပဲ